အနာဂတ်မှာ AI ကလူတွေရဲ့နေရာကိုအစားထိုးနိုင်လား အလုတ်လုတ်တဲ့လူတွေအများကြီးမတိသေးတဲ့အမှန်တရားတစ်ခုရှိတယ်။ AI ကလူတွေကိုကူညီဖို့မလာဘူး။လူနေရာကိုယူဖို့လာနေတာပါ။ AI ကလူတွေကိုအစားထိုးနိုင်တဲ့အကြောင်းရင်းများ။တစ် AI မပင်ပန်းဘူး။လူတွေကအေးရတယ်၊နားရတယ်၊စိတ်ဖိစီးတယ်။ AI ကတော့24နာရီ9ရက်မရက်မနာလုပ်နိုင်တယ်။ကုမ္ပဏီအတွက်ကြည့်ရင်လစာမပေးရအားလည်းရမလို့။နှစ် AI ကအမှားနဲ့စရင်ရေးတာ data စစ်တာဆုံးဖြတ်ချက်တွက်ချက်တာဒီလိုအလုပ်တွေမှာလူတဲ့ AI ကပိုတိကျလာတယ်။ဘဏ်စက်ရုံဆေးဘက်ဆိုင်ရာအထိလူနေရာကို AI နဲ့စားထိုးနေပြီ။သုံး AI ကသင်ယူနှုန်းမြန်လွန်းတယ်။လူတစ်ယောက်ပညာတစ်ခုတတ်ဖို့ညှင်များလို့ AI ကတော့မိနစ်ပိုင်းအတွင်းတန်ပေါင်းများစွာသောအချက်လက်တွေကိုလေ့လာနိုင်တယ်။ AI ကလူလုပ်တွေကိုစတင်ယူနေပြီ။ Customer Service AI Chatbot Designer AI Image Video Writer AI Content Programmer AI Code ဒီအလုပ်တွေကမနစ်ဖြစ်မဟုတ်ဒီနေ့ပဲဖြစ်နေပြီအနာဂတ်ရဲ့အကြောက်ဆုံးအချက် AI ကလူတွေကိုတန်ဖိုးမထားလို့မဟုတ်လူတွေထက်ပိုအသုံးဝင်လာလို့အစားထိုးတာပါအလုပ်မတင်ယူတဲ့လူ AI ကိုမသုံးတတ်တဲ့လူအဲ့ဒီလူတွေကအရင်ဆုံးလက်လွတ်ခံရမယ်နေကုန်ချုံ Power Ending မေခုံးက AI ကလူတွေကိုအစားထိုးနိုင်လားမဟုတ်တော့ဘူးမေခုံးအမှန်က AI ကိုမသုံးတတ်တဲ့လူကို AI သုံးတတ်တဲ့လူကအစားထိုးမလားဆိုတာပါအနာဂတ်မှာ AI ကိုအနိုင်ယူမဲ့သူမရှိဘူး AI ကိုအသုံးချနိုင်တဲ့သူပဲရှင်းတာပဲ